ရန်ကုန်အပောင်းဝင်းဒေသအချို့တွင်နေ့ရက်ပူချိန်တိုး၍မိုးထချုံရွာမီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခုရက်ပိုင်းမှာဒေသတော်တော်များများမှာနေ့ရက်ပူချိန်တွေနဲ့ပြင်းနေတယ်လို့ဒေသအချို့မှာလည်းမိုးထချုံရွာဖို့တွေရှိနေတယ်လို့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှသိရပါရယ်။မေလ9ရက်မှာစကိုင်းတိုင်းအထက်ပိုင်းနဲ့ချင်းပြည်နယ်တို့တွင်နေရအနှံ့အပြောင်းစကိုင်းတိုင်းအောင်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရစိတ်စိတ်နေပြီးတော့မန္တလေးတိုင်းမကွေးတိုင်းဒေသကြီးရှမ်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရကြက်ကြက်နဲ့ကြံတိုင်းဒေသကြီးနှင့်ပြည်နယ်တို့မှာနေရကွက်ချောင်းမူထချုံရွာမဲလို့ခန့်မှန်းထားပါတယ်ရန်ကုန်မှာလည်းမေလ9ရက်မှာနေရကွက်ချောင်းမူထချုံရွာနိုင်တယ်လို့ဖော်ပြထားပါတယ်နေပြည်တော်စကိုင်းမန္တလေးမကွေးကချင်ရှမ်းချင်းနှင့်ရခိုင်တို့မှာမိုးတိမ်တောင်တွေဖြစ်ထွန်းလျက်ရှိပြီးမိုးတိမ်တောင်တွေရွေချာရာနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနှင့်အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျက်စီးလက်ခြင်းနှင့်မိုးတီကျွေခြင်းတွေဖြစ်နိုင်တယ်လို့သတိပေးထားပါတယ်။ဒီကာလမှာဖြစ်ပေါ်နိုင်တဲ့မိုးလေဝသအခြေအနေနဲ့ပတ်သက်လို့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးလာထွန်းကအခုလိုပြောပြထားပါတယ်။ပါနိုင်တာပေါ့အမှထုတ်ပြန်ရတဲ့မှာလည်းပါပါတယ်ဘယ်သူလေပြင်းတိုက်ရာမူးပြီးကျွေရာမူးထစ်ချုံတာအာယူချင်းဒီရဲ့ရာဒီမှာတော့လက်တဲ့မူးရဲ့သဘောတဘာဝတိုင်းနေပေါ့လေပြင်းတိုက်နိုင်နေထစ်ချုံနိုင်နေမူးရိုးပြင်းနိုင်နေမူးပြီးကျွေရာတွေပါဖြစ်ပေါ်နိုင်နေတာမျိုးလာတာမေလ၈ရက်နဲ့၉ရက်ခန့်မှန်းချက်အနေနဲ့နေပြည်တော်စကိုင်းတိုင်းအောင်ပိုင်းမန္တလေးမကွေးပဲခူးတိုင်းရန်ကုန်တိုင်းအေရဝတီကယားကရင်နှင့်မွန်ထိုမှာနေ့ရက်ပူချိန်တွေအနေငယ်တိုးလာနိုင်တယ်လို့ဆိုပါရယ်မေလနှောင်းပိုင်း23ရက်ကနေစလို့မြမနိုင်ငံတောင်ပိုင်းဒေသတွေကနေစပြီးမုတ်သုံးဝင်ရောက်ဖို့ရှိပြီးတောင်ပိုင်းဒေသတွေဖြစ်တဲ့မွန်ကရင်တနင်္သာရီဒေသတို့မှာမုတ်သုံးအကြုံမှုမုတ်သုံးမိုးတွေရောက်ရှိလာတော့မှာဖြစ်တယ်လို့သိရပါရယ်ရှင်